ှိနေရကောင်းပါလေ။ဒါပေမဲ့ဗျာ။ဒါပေမဲ့ဘာဖြစ်လဲဒေါက်တာ။ညာဘက်မျက်ကြည်လွားပျက်စီးသွားတယ်ဗျာ။ရှင်။ဒီလိုဆီမျက်ကြည်လွားဆိုတာအစားထုတ်မှုတိုင်းရပါတယ်။ကျွန်တော်တို့စီမှာလည်းမျက်ကြည်လွားလှူဒါန်းထားတဲ့လူရှင်တွေအစင်းသိရှိပါတယ်။ကျမသမီးလေးရဲ့မျက်လုံးကအကောင်းပကတိအတိုင်းဖြစ်ပါမလားဒေါက်တာရဲ့။ဖြစ်နိုင်တာပေါ့ဗျာခစ်ကြီးကပြောင်းလဲတိုးတက်နေပြီကျွန်တော်လည်းအစွမ်းကိုစူးစမ်းပြီးကုသပေးသွားမှာဒါပေမဲ့အချိန်တော့ယူရနိုင်မယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒေါက်တာအချိန်လေးကကောင်းနေပါပြီဆေးရုံကဆင်းမယ်ဆိုရင်မလည်းပြန်ဆင်းလို့ရပါပြီကျွန်တော်ပြောထားတဲ့ချက်တွေကိုတော့မမေ့ပါနဲ့ဟုတ်ကဲ့ပါဒေါက်တာရေကျမသမီးလေးကိုလေဒေါက်တာတို့အစွမ်းကိုကုသပေးတဲ့အတွက်ကျမကျေးဇူးအများကြီးတင်ပါတယ်ရှင်။ရပါတယ်ဗျာ။ကဲဆရာမဝဲဝတ်တော့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာ။ဆေးမဆင်းလို့ရပြီ။ဟေးဒါကမမေ့ဘူး။သူ့ကိုပြန်ထုတ်လိုက်မယ်။ဟာမင်းကလည်းပိုက်စားလိုက်တာဘာဖြစ်လဲဘာဖြစ်လဲပြန်လာလို့ဟာကိုမလေးကောင်းကလေးတယောက်တွေ့လားကားတိုက်ပြီးရောက်လာတာတဲ့တင်ပြီးတော့ဘာတိုက်ခိုင်းနေတဲ့ကြီးတဲ့မေပါတူတူသွားရင်ဝိညာဉ်လောကလေးရောက်ဝိညာဉ်လောကလေးရောက်လိုက်ငါဖုံးကြောက်လို့ရပြီငါကဘာမှမစားဘူးငါကစားတယ်တော်တော်ငါစောင်းငါမစားဘူးတော့မချောင်းမစ်ပိုက်စားဘာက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 
ไอ้เจ้านี่เปลี่ยนไปงาอย่างวันนี้เลยสิ่งแกไม่ใช่ไรงาตมะไอ้เจ้าบ่กว่าไรงาตมะไอ้เจ้าโอเดบาพี่โลไรงาตมะเปาะเด้อบาพี่อ่ะมานี่ซินซาจิงาเปาะเด้อฉันเอามาได้มาเว้ยซินเด้อฉันบี้ไปมาไม่ซินหูโลงาอะตันน่ะเปาะเด้อกว่าเอ้ยอะเราฉันเราอ่ะได้กาชิ้นไฟล์ล่ะนะเด้มาได้มาไม่อยากพูดซะบี้งาบี้ไปมาแก่ชาเลยกว่าเออแกใช่เหรอไอ้มาซื้อไอ้เสือนอกก็จอดิงาดีบัวหยอดอ่ะบ่โอ้ยากี่รอบบลาวต้องนี่ฉะละดีก้าเนี่ยจอดัดได้เนาะเล็กกว่าเมบัวกันซู้บาดิโอ๊ยได้เนี่ยบ่เมียบ่ดีวิญญาณบัวบ่รู้หยอดล่ะนะบัวอีบีซีจ้าบ่อีบีซีจ้าเอาเด้พาพี่ลูกอีบีซีตะแยมมาตะไหนตะไหนมาตะมะนิเน่ก่อนจะสักกันน้องมาละแล้วมีนะพาดุมาลาละเลยสุบิไอ้ปะละปะกุละกะลีเนตัวอะโตตะตะลงมาลาละมีอะเปียวสุเปียนนาบิงาดีบัวยอกวาละโอ้มีอะเลยกว่ามีอะทุ่นไหนงามีอยู่ตั้วบิยงงาดาวูกว่ามีอะบาพี่โลปะละปะตะตั้วทุ่นได้ยาละโหอ๋อแท้แท้มาโพเสิลีดิเตนี่มาซุโลตั้วทุ่นไล่ไอ้หลุผิดตั้วละบ่เวกว่างาแลเตบิยอไอ้มีแลเปลี่ยนเป็ดตั้วยอเตบิยอมาเปลี่ยนเป็ดตั้วละเตโอ้ลายแลสลัดไล่บาละกอมีบัวละซู้จ้ะงาบ่ได้แมลาละเตแต่เนตุเมียดิมีอ่ะมีอ่ะดิวินญ์บัวเบลบ่รู้หยอกไอ้พ่อมาเอ้พี่มาไม่สิงงาผิดกะมินุผิดน่ะบ่ตู้กว่างาอีนลูกบัวตรงอ่ะก้าดิอะหมายอีเวยวนยองบ่กว่าเปียวหายอะจ่าละคาจ่าโดก้าซี้เสียจ่ากาดิเนี่ยจ่าได้ขาจ่าง่าแล้วช่วงนี้อ้ายปอดบ่กว่าไอ้ทีมาจุ้ยดิอ้ายแป๊บไปตรงงาบลูเปียนสั่นแล้วไม่ดูอ่าเนี่ยเส้นยีดาเนี่ยโกโก้ตัดเต็มไปตอตีบัวยောက်ล่ะนะเว้ยกว่าบลูเว้ยผิดบ่กว่าอะคู่เฉยมางารู้ดิอ่ะบัวรู้ดิบ่กว่าရှင်တော့နည်းတော့ခက်ခဲဖြစ်မယ်တဲ့ဒါပေမဲ့တမီးကစာဖတ်တာကိုအကျင့်လုပ်ပြီးတော့တဲ့ဖတ်ပြရမယ်တဲ့ပြီးရင်စာဖတ်လို့ရှင်လည်းအလင်းရောင်ရတဲ့နေရာတွေမှာပဲတမီးကိုဖတ်ရမယ်တဲ့တမီးကအားစိုက်ပြီးတော့လှုပ်ရတဲ့လှုပ်တွေကိုလည်းတမီးမလှုပ်ပါဘူးမေတမီးလေးဆေးရုံမှာကအော်ဘာဖြစ်ရလဲဘာထားလဲအရေးတွေလို့လို့ဘာလို့လူတွေလားဘာလားမသိဘူးအဲ့လိုမျိုးမြင်ရတယ်လားဟောဘာဖြစ်လို့လဲဟောသမီးရယ်သမီးမြင်ရတာကိုမေမေမမသိတာဟိုသမီးပြောတဲ့အဝိဖြူဖြူဆိုတာဆရာဝန်ကြီးကလည်းဂျူတီကုတ်တွေအဖြူတွေလေသမီးရယ်သမီးမျက်လုံးက operation လုပ်ထားတာဆိုတော့အသားမသေးသေးတော့ဖြူဖြူတွေမြင်တာကိုဟောသမီးဝိုးရွားရဖြစ်နေတာဖြစ်မှာပါမေတမီးအဆုံးနားလိုက်တော့မနော်အေးအေးတမီးနားလိုက်တော့
ုမှဖြစ်နေတယ်မြင်ခဲ့ရတယ်စိတ်ဆွဲလို့နေမှာပါသမီးရေသမီးချောက်တယ်သမီးချောက်တယ်သမီးချောက်တယ်ဆိုရှင်ယူနိခန်းနေမှာသမီးလည်းအိမ်ရောက်နေတော့လာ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 မင်းခန်းနေမှာလည်းနော家要買所以囉ကျွန်တော်လိုက်ပြီးကောက်ွက်ဆောင်းလျှောက်ပေးနေတာပါရှင်ကျမနာမည်ကိုလည်းသိနေတယ်ရှင်ဘယ်သူလဲအဲ့ဒါရေးမကြည့်ပါဘူးမုံရဲ့ဝမုံရဲ့မျက်လုံးတော့တတ်တာသွားပြီလားဟင်ကျမအဲ့ကျမကိစ္စပါရှင်နဲ့မဆိုင်ကျမနာကိုတကောက်ကောက်လိုက်နေတဲ့အတွက်ရှင်ကျမအေးယူလို့ရတယ်နော်ဝမုံကျတဲ့နေရာမှာတိုင်လို့ရတယ်ကျွန်တော်ကယူမဆိုင်ကျွန်တော်ဝမ်မုံအနေချောင်းပါဆိုရင်လို့ကျွန်တော်လိုက်ပြီးကောက်ွက်ဆောက်ရှောက်ပေးနေတဲ့သူလေးကျမမှာဘာအနေရဲမှမရှိဘူးဒါအများသူငါပန်းဖြေရဲ့ပန်းချံဝမ်မုံအနေဆိုတဲ့အရာမျိုးဟာနေရာဒေသယူပြီးလာတဲ့အရာမျိုးမဟုတ်ဘူးလေကျွန်တော်သိနေတယ်ဝမ်မုံရဲ့ဝမ်မုံမှာအနေရဲတွေရှိနေတယ်ဝမ်မုံတတိဝရရတဲ့နေတော့ရှင်တော်ပြောရဆိုတာခက်တယ်လို့ပဲကဲပြောကျမမှာဘာအန်ဒရီရှိလာနိုင်တာပြောဟိုမောကာအက်ဆီဒန့်တကူကူဖြစ်လိမ့်မယ်တရီတဲ့နေတော့ကာအက်ဆီဒန့်ကျမဖြစ်ပြီးသွားပြီလေရှင်မာရီလာပြောနေရတယ်ဟိုဟိုပြစ်ကိုပြစ်လိမ့်မယ်ဝမ်မုံရဲ့တတိယရရတဲ့နေပါဗျာကျွန်တော်တောင်းပါပါလေဗျာနော်ကဲဟုတ်ပြီဟုတ်ပြီဟ
ုလို့ပြောတဲ့အတွက်ကျေးဇူးတင်တယ်နော်တတိပေးရတဲ့ကျေးဇူးအများကြီးတင်တယ်ရှင်သွားလိုက်တော့ကျမလေအေးစိစိနေချင်လို့ဒီကိုရောက်လာတာသွားလိုက်ပါတော့ရှင်နော်โอเคပါဗျာကိုမသွားဆိုကျွန်တော်သွားပါမယ်ဒါပဲဘုမဘုမတတိဝရရနေနော်ကျွန်တော်ပြောတာမပေးနဲ့နော်ကျသွားလိုက်ပါတော့ကျေးဇူးတင်တယ်နော်သွားလိုက်ပါတော့သူမတို့သူရေကောင်းတောင်းလို့ရတီးကဒီနှလုံးသားလေးအာစတီမီအပြုံးမများဖန်နေသူမတို့ဒါတော့တကယ်ပြရင်လို့ထီးသွင်းခွင့်တော့မရှိသေးချင်မှအနောက်ရှာတာစီပင်နေတတ်သူညာငင်းလို့အုပ်စုညာသုံးပြီလားသုံးဆုံးမှာပြောပါလားအဲ့ဒါဆိုရင်ငင်းတို့ငါတာဝန်ယူပြီလားညို့တာဝန်ဆိုတာရောသိပါတယ်တာဝန်ဆိုတာလက်မှတ်ပတ်တဲ့အဒီပိစာလေးကိုပြောတာအဲ့ဒါငါပြောတာမဟုတ်တာဝန်ဆိုတာလူခုကိုပြီးမြောက်အောင်ဆိုတာတာဝန်ဒီတော့ဝိညာဉ်လောကမှာတော့တာဝန်တစ်ခုပေးလိုက်ပြီဆိုတော့ခြေပြောင်းထုတ်ကြတယ်တာဝန်ကိုအလွဲသုံးစားလို့ဘာဖြစ်မလဲဆိုတာဝန်ကိုအလွဲသုံးစားလုပ်ပြီးဘာမှမဖြစ်တဲ့လူတွေရှိပါတယ်ဂိုင်းယုတ်ကြီးအဲ့ဒါသူ့ပြင်ပါမတော်ဝိညာဉ်လောကမှာဒါမျိုးမရဘူးမင်းတို့တာဝန်တစ်ခုပေးမယ်ပြောပါဂိုင်းယုတ်ကြီးဂိုင်းယုတ်ကြီးပေးတဲ့တာဝန်ကိုကျွန်တော်တို့အားလုံးအယိုးခန်းခန်းအရေးကြီးကြီးဟုတ်ကဲ့မလားနေတဲ့အယိုးကြီးကြီးအရေးခန်းခန်းဟုတ်ကဲ့ဟုတ်အယိုးကြီးကြီးအရေးခန်းခန်းထားဆောင်ပါမယ်ဂိုင်းကြီးဟုတ်ကဲ့ဟုတ်ကဲ့ဂိုင်းကြီးဂိုင်းကျောင်းကြီးပေးရတဲ့တောင်းကိုကျေပြိုစွာထားဆောင်ပါမယ်လို့တန်တိုက်ထံပြုပါရဂိုင်းကြီးအဲ့ဒါဆိုရင်နှုတ်ငါတောင်းဝင်လောကမှာအခုအသက်ရှင်လျက်ရှိတဲ့ဝိမုံငါတို့ဝိညာဉ်လောကကိုမရောက်သေးဘူး तू ကတင်းနေစင်နေသူမရောက်လာလို့ငါ့ကိုအောက်ကလည်းထောင်းနေကြတယ်။အထက်ကထောင်းတာပါခိုင်ရုပ်ကြီး။ညငါတို့အောက်ဘုံလောကကွာ။အောက်ကလည်းထောင်းတယ်။မင်းတို့တာဝန်တစ်ခုပေးမယ်။လူလောကမှာအခုအသက်ရှင်လျက်ရှိတဲ့ဝိမုံကိုငါတို့ဝိညာဉ်လောကစီရောက်အောင်မင်းတို့တွားခေါ်ကြ။ကျေးဇူးပဲ။ဒီရှင်ကျမနောက်ကိုအခုလိုမျိုးတကားကောက်လိုက်နေတာ။ကျမစိတ်ကိုကျဉ်ကျက်စေတယ်ရှင်နားလေလား။ဟိုအဲ့ဒါဆိုရင်ဝမ်ဘုံမကျဉ်ကျက်အောင်လို့လေကျွန်တော်ဝမ်ဘုံမသိအောင်နောက်ကနေလိုက်မယ်ဆိုရင်ရော။ဘာထူးလို့လဲ။ရှင်ကျမနာမှာရှိနေရဲဆိုရဲအသိရလေ။ကျမစိတ်ကိုအနောက်ရှက်ဖြစ်စေတယ်။ဒီစမရှင်မတခြားဘာလုံးမှမရှိဘူးလားအဲ့ဒါကျွန်တော်မသိဘူးဗျာဟိုကျွန်တော်သိတာဟိုဝမ်မုံကောက်ကပေးခြင်းတဲ့စိတ်တစ်ခုပဲသိတာဟိုတနေ့ရှင်ကျမနဲ့တွေ့ရုံကလည်းဒီဘုတ်ဆုံးမယ်နော်
ဟုတ်တယ်နော်ဟိုသူတို့ထူးဆန်းနေဗျာကျွန်တော်လည်းဝုံးမုံတွေတွေ့မှာဒီဝတ်စုံပဲဝင်းပြီတလို့ဖြစ်နေတယ်ရှင်လူကောင်းဟုတ်ပါတယ်နော်ဟုတ်ဝုံးမောကဘယ်လိုထင်လို့လဲအယူကျွန်တော်ဘယ်လိုလုပ်လဲဆိုတာတရှင်ချက်ဝုံးမုံတိမှာပါတော်ပြီတော်ပြီကျွန်မရှင်းတဲ့စကားဆက်မပြောနိုင်တော့ပြန်တော့မယ်ဟောနောက်ကနေဆက်လိုက်မလားနဲ့တော့ကျွန်မရှင်းတဲ့စကားဆက်ပြောနေရင်ခောက်သွားနိုင်ရှင်စိတ်တုံနေတော့တတိလက်လို့ဖြစ်သွားတာ။ဟုတ်ရှင်ပြောတော့လို့လေကျမတို့လုံးကြံအောင်လေ။ကျမမဘဒုနဲ့မှရညှို့ရတာမရှိပါဘူး။ဖြစ်နိုင်မှာ။ဟုတ်။ကဲပါဘုံမူရဲ့။ဟိုဘာပဲဖြစ်ဖြစ်တော့လာကယူဆိုင်တော့။ဟုတ်။ကဲ။ဟိုကျမရှင်တော်တောက်ဖီးလေးတောက်ယူပြလိုက်မယ်ခဏလေးဆောင်နော်။ကဲတင်ခဲ့တဲ့ကျေးဇူးရှင်တော်မှာမိမိကျေးဇူးတင်စကားလေးတော့မပြောလိုက်ရဘူးညီတို့ကဘာခိုင်းနေတဲ့တောင်းတယောက်မှလည်းခိုင်းချုပ်ကြီးပြီးတဲ့တောင်းတိုင်းကျွန်တော်ကိုယ်တိုင်မနေ့ကလူရောင်စော်ပြီးကောင်မလေးကိုကားနဲ့တိုက်တက်ဘူးဒါပေမဲ့ဖေရရောက်လာမှမသိတာကိုယ်ယောက်ကကောင်မလေးကိုကဲဘာမှလည်းခိုင်းအဲ့ဒါပဲသုံးကြတာကိစ္စကဘာမှမပြောရခိုင်းကျွန်တော်ကိုယ်တိုင်သွားပြီးတော့ဒါနဲ့ထုတ်ပြီးတော့ကျွန်တော်ခေါ်ခဲ့မှာကာကြီး။အမလေးဇာတာကဒါနဲ့ထုတ်ပြီးအသက်ပြောက်ပြီးဒီကိုရောက်လာမယ်ဝိညာဉ်ဇာတာမဟုတ်ဘူး။အမလေးကဒါနဲ့တိုက်တက်လို့ဖြေသွားတဲ့ဝိညာဉ်ငါတို့ရှိကိုရောက်လာမယ်ဇာတာ။အဲ့ဒါဆိုရင်တော့ကျွန်တော်ဝိညာဉ်လောကကိုဒီကောင်မလေးဘယ်တော့မှရောက်လာမှာမဟုတ်ဘူး။
။ဘာလို့လဲဆိုတော့လူမြင်မှာကားဒီလောက်ရက်နေရလေ။ကားဒီကဖြည်းဖြည်းလေးမောင်းတာ။ကားတိုက်ပြီးတည်မှဆိုတော့ဘလို့လို့ရောက်လာတော့မှာတော့။အဲ့ဒါတွေမရှိဘူး။မောင်မလေးရဲ့သာတာကားနဲ့တိုက်တည်လို့ရောက်လာတဲ့ဝိညာဉ်သာတာလို့ပြီးတော့ငရဲပြည်မှာဒီလောက်လူတွေပြည့်ကျက်နေတာ။အဲ့ဒီကောင်မလေးကိုဘယ်နေရာမှာထားမှာလဲ။အဲ့ဒါမင်းလို့မင်းလောမယ်လို့ကငါတို့လူပြည်မှာရှိနေတဲ့တတန်းစေသွားတဲ့ဝိညာဉ်မှန်သမျှကိုငါတို့ဒီအားလုံးပေါ်ရမယ်။ကောင်းတဲ့လူကိုကောင်းတဲ့ဘုံဘဝကိုတင်ပေးမယ်။မကောင်းတဲ့လူကိုငါတို့ရဲပြီးလုပ်ပေးမယ်။အေးဘုရားဝိမုံငါတို့ရှိကိုရောက်မလာတဲ့အတွက်ငါအဖကပြာယမမင်းကိုပြောတာ။ဒီအဖယမမင်းကငါ့ကိုပြောနေ။ကောင်းမလေးကငါသားကြီးအားနေတဲ့အတွက်ကောင်းမလေးဝိညာဉ်ရောက်လာတဲ့အခါငါ့စီကိုရင်ဆုံးဖို့ပါငါကမှားထားတယ်။အေးမင်းတို့ကလေအဲ့ဒီဝိမုံဆိုတဲ့ကောင်းမလေးကိုဝိညာဉ်လောကကိုအမြန်ဆုံးရောက်ဖို့အတွက်မင်းတို့တာဝန်ယူရမယ်ကြားလား။ဟုတ်။ဒီလောကတော်တော်ချင်းနေကောင်းနေပြီပဲ။ဒီကမျက်မှန်မတက်ပဲနဲ့အလင်းအောင်ခံနိုင်ရဲ့လား။ဟုတ်။စာရောကောင်းကောင်းဖတ်နိုင်ရလား။ဒါလည်းဖတ်နိုင်ပါတယ်။အရင်တော့အတိုင်းပါပဲဆရာ။ညီမကံကောင်းတယ်လို့ပြောရမယ်။ဒါမျိုးကဒီလိုပြန်ဖြစ်ဖို့ဆိုတာအချိန်တော်နဲ့လေ့ကျင့်ပြီးယူရတဲ့အရာမျိုးလေ။ဒါကပိုလေကျမမှာထူးခြားတာတခုတော့ရှိတယ်။ဟို operation လုပ်ပြီးရနောက်ပိုင်းမှာလေဟိုမျက်လုံးနဲ့မှအဖြူအောင်လို့အရိတ်တွေလို့လို့ဟိုလူတွေလို့လို့ဘာမှမသိလို့အပိုင်းစာရင်းမြင်မြင်နေရစရာညီမစိတ်ထင်လို့ဖြစ်ပါလိမ့်မယ်ဆရာတို့မျိုးလုံးဆက်သက်ကြည့်တာကတော့အားလုံး normal ပါပဲဟုတ်ဒေါက်တာအဲ့ဒါလေသမီးပြပြောနေတာကြာပြီဟိုပထမတော့ကျွန်မသိလက်မခံချင်ဘူးဒါမဲ့လေကျွန်မသမီးလေးကညညဆိုရင်ကြောက်တယ်ကြောက်တယ်ဆိုလန့်လန့်အော်လို့ကျွန်မနဲ့အခုတူတူခေါ်တိတ်နေရတာအဲ့လိုဆိုတော့လေကျွန်တော်လည်းမပြောတတ်တော့ဘူးဗျာဒါမဲ့ကျွန်တော်တခုအကြံပေးချင်တာမအားလို့အယူရှိရဆိုရင်ပျောကဆရာလေးပါလိမ့်နဲ့ပြကြည့်ပါလားပျောကဆရာဟုတ်ကဲ့ဟုတ်ကဲ့ဒေါက်တာအခုလိုကြံ့ညံပေးတာကျေးဇူးအများကြီးတင်ပါတယ်ရှငဘာဖြစ်လို့ဒီကလေးမကိုလိုက်ပြီးနှုတ်ဆက်နေကြလဲ။ကျွတ်တူဆရာကြီးခေါ်ခိုင်းလို့ပါ။ဘာလို့ဖို့လဲ။ဒီလိုပါ။တော့ကမှတက်ရှင်လေးရရှိတဲ့ဝတ်ပုံ။မတော်ဝိညာဉ်လောကကိုမရောက်။သူကတင်းနေစင်းနေ။မရောက်လာတော့အောက်အောက်ကလည်းထောင်းနေတယ်။လေကုစုကံဝဆူပါလေကွယ်ရှင်ကျမသမီးလေးရဲ့ကုသကံဆိုးတယ်ဟုတ်လားဆရာဟုတ်တယ်တကယ်တော့သူပေငယ်စီနေပြီကွယ်သူပြုတ်ခဲ့တဲ့ကုစုကံလေးကသူအသက်ဆက်နေတာ
သူမြင်မြင်နေရတယ်ဆိုတဲ့အရာတွေအားလဲဝိညာဉ်လောကသူ့ကိုလာခေါ်တာရှင်ကျမသမီးလေးကိုကဲနိုင်ကဲတင်ပြေးပါဦးဆရာရေတည်ခြင်းတရားဆိုတာဘသူမှလိုချင်လို့ရတာမှမဟုတ်ပဲဆရာလိုလဲဒီလောက်ပဲကုညီနိုင်မှာခွဲ့ကျမတို့ဘယ်လိုလုပ်ကြရင်ကောင်းမလဲဆရာတခုပဲအကြံပေးချင်ကံကိုကံနဲ့ဆက်တဲ့နည်းပဲရှိကံကိုကံနဲ့ဆက်တဲ့နည်းလို့ဘယ်လိုလုပ်ရမှာလဲဆရာကလေးမလေးကိုအိမ်အောင်ပြုတ်ပေးလိုက်ပါသူရဲ့လင်းယောက်ျားရဲ့ကုတူကံနဲ့သူ့တက်ကိုဆဲ့ပြီးဆရာတို့အတက်နိုင်ဆုံးကြိုးစားကြတာပေါ့ခွဲ့ဟုတ်ကဲ့ပါဆရာဖြစ်တော့